Hello, Minglava, GDC Yamilima. Begin to call God, you know, Android code lab, yeah, the Patamazon tutorial, but the bureau, you know, simple calculator, the cool, general, you give a lot. Digger, yeah, general, got linen, though, you know, Android studio, ma, blue, you input, tear data, you may, filochain, output, but blue data, jamle, what, Charlie, man, general, blue, low, jamle, constrained, you know, general, blue, jamle, sans fear, general, the ye, jigger, about, and did you call God, you know, the activity never the below, general shame, piaya, market, you know, the activity never the life cycle below she the level. A life cycle, generally, my body at the laser, oh, tidal, generally, number application it could be tight ye, chijaya, or general dosha, the laguera, or calling language, you at the end of the laguera, where, bah, you, I mum ye, or bah, be mum ye, I mean. Di adesso viene me lo tiene due cenoro di decodo di non un'applicazione nelle mie mie di già la voglia cenoro andrà studio ne cenoro tempo di aula di decodo via cenoro mula denso di gara via vai mo bau o ballo in gomme o se no c'è ma cenoro gomme a 2000 di ballo in sale o ဒီ စောစောလေး ပေါင်း လို့ မျောစား ပါ ပြီ ဗောနော် အဲ run နဲ့ data တွေ ထုတ် ပြမယ် ပြီးရင် user ကို ယူ ခိုင်း မယ် အဲ ပြီးလို့ ရှင့် အဖြေ မှန် တယ် မှားတယ် ဆိုတာ ပြောင်း တယ် ဗောနော် အဲ အဖြေ မှန် တယ် မှားတယ် ဗောနော် တကယ်လို့ သာ ထားပါတော့ ဒီ မှာ ကျွန်တော်တို့ ဒီ ဟို animation တွေ မှာ အများကြီး သုံးလို့ ရမယ် ဒါပေမဲ့ ကျွန်တော် ဖြစ် ချင်တာ ပါလဲ ဆိုတော့ ဒီ လောက် မဟုတ် သေးပါဘူး အဲ့လောက် ကြီး တော့ မလုပ် သေးပါဘူး ဗောနော် ကျွန်တော် ရိုးရိုးလေး ကို ဖြစ် ချင်တာ လေး ကို ရေး မယ် ပြီးလို့ ရှင့် အဲ state လေး တွေ မှတ် ထားဖို့ လိုတယ် ဆိုတော့ ဒီ ရေး ချင်တာ ပါ အဓိက တော့ ဒီ ကျွန်တော် တို့ ဒီ 10 ဘုတ် ဖြေ ရမယ် 2 ဘုတ် ဖြေပြီး 2 ဘုတ် ဖြေပြီး လက်ရှိ ဘယ် ဖြေ ရောင်းနေ ပြီ လဲ ဆိုတာ ကို သိ အောင် လုပ် ချင်တာ အဓိက ပါ ဒါမှသာ ကျွန်တော် တို့ ဒီ ကျွန်တော် ပြော ချင်တဲ့ ဒီ activity တွေ အကြောင်း အောင် ကျွန်တော် ပြော လို့ ရ မှာ လေ ဖြစ် သလို ဒီ activity ရဲ့ ဒီ life cycle ကို ပြောင်း သွား ရင် နောက် ဘက် မှာ data state တွေ ပြောင်း သွား တယ် ဆိုတာ လေ အဲ ကျွန်တော် ပြော နိုင် မှာ ဖြစ် တယ် ဗော ဒီ မှာ ဒါမှ တစ်ဆင့် ကျွန်တော် ဆက် ပြီးတော့ state တွေ မ ပြောင်း အောင် အဲ case ဆက်ဆက် ဘယ်လို မျိုး ရေး ခဲ့ ကြ ရေး ခဲ့ ကြတာ လေ ဗော အဲ အဲ့ဒါ ကို ကျွန်တော် ပြန် ရှင်း ပြ လို့ ရ မှာ ဗော adesso ci sono di view mode di io ci sono set to life cycle aware component io view mode ne patte data io a già ne ci sono set scene lo ya ma ci da no ok da duty a mio tutorial per due ba ma le mo su io mi piova ne ga da ci sono di io ye che ci ne tin da ci ba no ok sai un project ci sono ye ya no ci sono md activity ve ci sono yui lai ya ga လုံးလုံးစေတော့ view ရောအဲ့လိုကြီးကို မကွန့် သေးပဲနေ ဗောနော် ဟို ကိုလိုချင်တာ လေးကို ရအောင် ရေးကြည့် ကြအောင် ဗောနော် အဲ ဒီမှာတော့ application name ကတော့ primary ဘူလာမင်းဆို primary school လို့ ပြီးလိုက် အောင် ဗျာ အဲ package name ကတော့ 0 ဒီ folder ထဲမှာ 0.2 ဆိုပြီး ထားလိုက် အောင် နော် code name ထားမယ် ဒါလည်း lollipop လောက်ပဲ ထားလိုက် အောင် okay နောက်ဆုံး ကျွန်တော် finish ဆိုပြီး ကျွန်တော် နှိပ်လိုက် အောင် နော် general project ကို solve သွားရဲ့ ဗောနော် ဒီကောင်း tip တွေ လောက် မှကြည့် ပေါ့ ညာ ဟိုစ tip တွေ ကို ခဏ ပေး ထားလိုက် ပေါ့ combine လုပ်နေ တော့ ခဏ solve ဖို့ လိုပါတယ် ဗောနော် gradient နဲ့ bit နဲ့ ဖြစ်တဲ့ အတွက် ကျွန်တော် ခဏ solve ပါ ကျွန်တော် ဒီ tag ကို သင်တဲ့ အချိန် မှာ ကျွန်တော် ကိုယ်တိုင် ဒီ command ပြော android အလောက် သိတာ မဟုတ် ပါဘူး မဟုတ် ဘူး လည်း ပြော တာ ပါ ဟို ခုမှ start လုပ်တာ ဗောနော် ဒါမဲ့ ကျွန်တော် ဘာကို choose site ဟို တခု ရေချက် တခု ထားလာ ပါလေ ဆိုတော့ Android Studio ကို ကျွန်တော် ဒီ ဟို version နည်းနည်း အမြင့် ကို သုံးမယ် ဆိုပြီးတော့ ပေါ့ မှ noun ထွက်မယ့် အရာကို ဂျိုး သုံးလိုက် တယ် ပေါ့ နော် အဲ့ဒါ ဖြစ်တဲ့ အတွက် ကျွန်တော် တို့ ဒီ ကျွန်တော် တို့ ဒီ Android ကို လည်း သိ သွား တဲ့ အချိန်မှာ အစ်တ တွေ လည်း ကျွန်တော် ရင်းနှီး ပြီးသား ဖြစ် သွား ပါလိမ့် မယ် အဲ့ဒီ ရေချက် နဲ့ ကျွန်တော် ဒီ ကျွန်တော် Android Studio ကို လည်း ကျွန်တော် ဟို 3.3 ပေါ့ နော် ဖြစ်တဲ့ ဒီ developer review version ကို ကျွန်တော် ယူ သုံး လာပါ stable release မဟုတ် သေးပါဘူး ဗောနော် မဟုတ် သေးပါဘူး အဲ့တော့ ကျွန်တော် ဒီ သူ ဆောက် လိုက်တဲ့ engineer တွေမှာ ကျွန်တော် နည်းနည်း ဟို assembly တွေ လေး ရှိပါတယ် အဲ့ဒါ တော့ ကျွန်တော် နည်းနည်း ပြင် ရမှာ ဖြစ်တယ် ဗောနော် အဲ့ သူ့ရဲ့ JWT bug မှာ လည်း ကျက် နေတယ် သူတို့ မပြင် ရ သေးဘူး ပေါ့ အဲ ဒီ Android 9.9 KDA ဆိုတဲ့ နေရာ ဗောနော် ဒီကောင်ကို ကျွန်တော် ပြန် ပြင် ပေး ရမှာ 1.0.0 ရဲ့ ELP
alpha 1 ဒါလေးကိုပြင်ပြရအောင် medical ပြင်လိုက်ရတော့သူကဟို general ဒီ developer preview version နဲ့ကျွန်တော်လိုချင်တဲ့အရာကိုလုပ်လို့သွားမှာဖြစ်တယ်ပေါ့နော် okay ဒီပြလို့လိုက်တာโอเคသားပြီပေါ့အဲ့ဒါပြကျွန်တော်ယူအန်လေးကဆက်ဆွဲရအောင်ဗျအဓိကတော့ဗျအပေါင်းလုံးယောက်စာဂရန်းနှလုံးကိုကျွန်တော်အပေါင်းလေးပြမဟုတ်ဘူးနော်အပေါင်းလုံးယောက်စာ sign ဒီ operator ဆိုလဲကျွန်တော် random နဲ့ပြန်ထုတ်ပြီးမယ်အဲပြီးတော့မှသူ့ရဲ့ grand ဂရန်းတွေကိုလည်းကျွန်တော် random နဲ့ပြန်ထုတ်ပြီးမယ်အဲပြီးတော့မှ သူ့ရဲ့ ဒီ အခြေလေးခုရွေးဖို့အတွက် cloud လေးခုမှာ ဂရန်းတွေကိုလည်းအမှန်တစ်ခုအပြင်ပေါ့နော်ဟိုဂရန်းတွေကိုလည်းကျွန်တော် random နဲ့ထုတ်ပြီးတော့မှ အဲ့ cloud လေးတွေမှာ သူ့ရဲ့ text တွေမှာကျွန်တော်တန်ဖိုးရေးပြေးတော့ပြန်ပြပေးမှာပေါ့နော်ပြီးတော့မှကျွန်တော်ရွေးလိုက်တယ်ပေါ့ user နေပြီးတော့ cloud တစ်ခုနှိပ်လိုက်တယ်ဆိုလို့ရှိရင် okay အဲ့ဒီအချိန်မှာပဲသူကအဖြေကိုရွေးသွားမယ်ပေါ့ ဒါပေမဲ့ ပရမတ်စီနှိပ်ပြီးသွားပြီဆိုလို့ရှိရင်နောက်တစ်ချိန်ထပ်နှိပ်လို့မရဘူးဆိုတာလည်းရှိ ਉ မှာပေါ့နော်အဲ့ဒီနောက်လေးမှာကျွန်တော်တို့ဒီဟိုဖြစ်ချင်တာဘယ်လိုမျိုး handle လုပ်ကြမလဲဆိုတာကိုဟို application လေးနဲ့စာရင်တော့ကျွန်တော်နည်းနည်းလေးစဉ်းစားဖို့လိုလာမယ်ပေါ့နော်ကျွန်တော်ဒါကိုကျွန်တော်အခုကဒီနေ့ကတော့ကျွန်တော် UI နဲ့ဆွေးပြပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီပထမဆုံးစာတင်နောက်တစ်ပတ်ပြီးတော့တစ်ပတ်ပေါ့နော်အဲ့ဒီပတ်မှာစာတင်တဲ့အချိန်မှာကလေး တွေကို UI ဘယ်လိုဆွဲမလဲဆိုတာကျွန်တော်တို့တွေပြန်ပြီးလေ့ကျင့်ကြမယ်ပြီးလို့ရှိရင်ဒီကောင်ကိုကျွန်တော်အိမ်သာပေးလိုက်မယ်နောက်ကနောက်ကွယ် logic ကိုဘယ်လိုမျိုးစဉ်းစားအောင်လဲ state တွေကိုဘယ်လိုထိန်းမလဲဆိုတာကိုကျွန်တော်အိမ်သာပေးလိုက်ပါမယ်day 2 နောက်တစ်ပတ် day 2 ရောက်တဲ့အချိန်မှာကျွန်တော်အစင်ပြားပြန်ကြည့်ပြီးတော့အစင်မပြားတွေကိုဘယ်လိုမျိုးဖြည့်ရှင်းခဲ့ကြတယ်လဲ activity ဆိုတာပါလေပြီးတော့ activity ရဲ့အလုပ်လုပ်ပုံကဘယ်လိုလဲ activity ရဲ့ life cycle ကဘယ်လိုမျိုးလဲဆိုတာကိုကျွန်တော်တို့ဆက်ပြီးတော့လေ့လာသွားကြမှာပေါ့နော်ပြီးတော့အဲ့ life cycle ကြောင့်ဖြစ်တတ်တဲ့ပြဿနာတွေကိုဒီ android developer တွေကဟို version မျိုးမျိုးပုံပေါ့နော်အစတော့ဘယ်လိုဖြည့်ရှင်းခဲ့တယ်လဲပေါ့အခုနောက်ပိုင်းအဲဘယ်လိုပြောင်းလဲလာတယ်ဆိုတဲ့အပိုင်းကိုကျွန်တော်တို့ကဆက်ပြီးလေ့လာသွားမယ်လို့စဉ်းစားထားပါတယ်ပေါ့နော် okay ဆောင်ရယူအန်လေးကိုကျွန်တော်ဆွဲကြည့်အောင်ပါနော်ပထမဆုံးလည်းဖြစ်ချင်တဲ့ပုံစံကရင်လာဆွဲလိုက်ပါဗျပြီးတော့မှကျွန်တော်တို့ဒီကိုဖြစ်ချင်တဲ့ပုံစံကိုမြင်သွားပြီဆိုတော့မှကျွန်တော်ဂျန်နာကိုဆက်ပြီးသွားလို့ရပါပါနော်အဲ okay ဒီကောင်ကိုကျွန်တော်ယူသွားလိုက်ပါဗျဒီကောင်ကိုယူလာခဲ့ပြီးတော့ပထမဆုံးဒီမှာကျွန်တော်ဒီနေ့လေးမှတော့ကျွန်တော်ဖြစ်ချင်တာပါလေဆိုတော့ဒီမှာတော့စုစုပေါင်းမိကုန်ဘယ်လောက်ရှိပြလဲဆိုတော့ပြအောင်ပါအဲပြီးလို့ရှိရင်လက်ရှိဘလောက်ဖြည့်ထားပြီလဲဆိုတော့ဒီနေ့လေးမှပြအောင်ဖြည့်ဒီနေ့လေးမှမေးခွန်းလာပြီးတော့ရွှေ့ရမယ်ဟိုခရုတ်လေးကိုဒီနေ့လောက်မှပါအောင်ပြီးလို့ရှိရင်ဒီအောက်မှာတော့အဲဘယ်လိုလုပ်ကောင်းမလဲကျွန်တော်ဟိုနောက်တစ်ပုတ်ဖြည့်မယ်လို့နောက်တစ်ပုတ်ဖြည့်မယ်လို့ဒါမှမဟုတ်ရှင်ပြန်ရက်မယ်လို့ပါလို့လုပ်မလားမဟုတ်ပါဘူးရွှေ့လိုက်ပြီဆိုရင်ကျွန်တော်တို့ဟိုမှန်နေမှားလေဆိုတော့ဒီခါလေးအဲဆုံးဖြတ်ပြီးတော့ပြတ်သွားအောင်ပြအဲ့လောက်ကြီးတော့ကျွန်တော်တို့တွေမကွန်တော့တာကောင်းပါတယ်ပေါ့နော်ဟုတ်ပြီဒါဆိုကျွန်တော်ဒီ hello world ပေါ့နော်ဒီ hello world ဆိုတဲ့နေရာကိုကျွန်တော်ဒီတိုင်းပဲသွားပါဗျဒီတိုင်းလေးမှာဒီတိုင်းပဲအသေးတော်ရေးချင်လိုက်ပါဗျအဲမေကွန်ပေါင်းဆိုပြီးလိုက်ပါနော်ဟိုဒီမှာမေကွန်ပေါင်းဆိုချက်လိုက်မယ်အဲမေကွန်ပေါင်းပေါ့နော်ဘယ်လောက်ရှိမလဲပေါ့ဒီတိုင်းလောက်မှာချထားလိုက်ပါအောင်အဲပြီးတော့ကျွန်တော် test view တစ်ခုထပ်လုပ်လိမ့်မယ်ဗျ test view တစ်ခုကဒီတိုင်းလောက်မှာချလိုက်အောင်ပေါ့နော်အဲဒီ test view ကသူ့ရဲ့အပေါ်ကတော့ဘယ်လိုနဲ့ချိန်မလဲဆိုတော့သူနဲ့ချိန်တော့ဒီနေ့လေးမှာ 8GB ပေါ့နော်သူသွားလိုက်မယ်ပြီးတော့မှသူကတော့ဘယ်သူနဲ့ချိန်မယ်ဆိုဒီပေါ်ကကောင်းလိုက်ချိန်မယ်အဲသူကတော့8မဟုတ်နေပြ0လောက်လိုက်ရညာဘက်မှာကတ်နေအောင်နော်ဟုတ်ကဲ့ဒီနေ့လေးမှာကျွန်တော်30လို့ပြလိုက်အောင်နေကောင်းအောင်စေကောင်းစေပုတ်ပေါ့နေကောင်းအောင်စေပုတ်ပေါ့နော်အဲသူရဲ့ font size ကိုကျွန်တော်ပြင်ချင်တယ်ပေါ့ size ဆိုပြီးကျွန်တော်ဒီမှာရှာကြည့်လိုက်ပြဒီမှာ 14GB ဖြစ်နေပါ့။အဲကျွန်တော်အပြင်ဆုံးတော့ 36GB လောက်ပြည်လဲပေါ့။ save ပေါ့။ကျွန်တော်ကြည့်ရပါတော့။ရပါတယ်ပေါ့နော်။ထားလိုက်ပါ။ဒီလောက်ဒီလောက်ပဲပေါ့နော်။ဒီကောင်မ save ဖို့ရှိရပေါ့။ download လုပ်ချင်တဲ့ site ပြင်ပြင်ချင်တဲ့ site ပြင်လိုက်ပေါ့။ကြီးလုံးအောင်ကြည့်ပါလိမ့်မယ်။အော်သူ့ကိုရွေးရမယ်ပေါ့နော်။ဒီ text view ရွေးပြီးတော့မှာသူ့ရဲ့ attribute တွေနဲ့ size ဆိုတော့ကြည့်လို့ရှိရင် 36GB ကနေပြီးတော့ 30GB လောက်ပြန်လျှော့လိုက်ပါ။โอเคဒါဆိုရင်ကျွန်တော်ဒီမှာမေကွန်ပေါင်း7ပုတ်ဆိုပြီးထွက်လာပြီပေါ့နော်အဲလက်ရှိဒီနေ့လေးမှာလက်ရှိဘယ်လောက်ဖြည့်ပြီးပြီလဲဘယ်နှပုတ်ပေါ့ဘယ်နှပုတ်မှန်လဲပေါ့ဆိုတာကအဲ test view တစ်ခုကျွန်တော်ဒီမှာထပ်ယူလာပါတော့เนาะ test view တစ်ခုယူပြီးတော့
လေရန်တော့မှထားရကြပဲသူအလေရန်တော့ထားရကြကောင်းပါလေဗောနော်အဲပြီးတော့မှဒီကောင်လေးကဗျာဒီ magnet ဆိုတာရှိတယ် magnet လေးကို on ထားလို့ရှင်သူကချလိုက်တဲ့နေရာမှာသူတင့်တော်သလိုသူကဘေးဘက်ကိုလှမ်းပြီးတော့ချိန်ပေးပါတယ်အဲအပေါ်ကိုကျွန်တော်ပြန်မထားမလဲဗောအပေါ်ကတော့ဗျာသူ့ရဲ့ဟိုဒီကောင်ရဲ့အောက်ဆုံးနေရာကိုချိန်လိုက်ပါဗျာပြီးတော့မှသူတို့က8မဟုတ်ဘူးဗျာ16 16နောက်ထားလိုက်ဗောနော်16နောက်ထားပြီးတော့မှအဲဒီမှာတော့ကျွန်တော်တို့လိုချင်တဲ့ပုံစံဗောနော်ဟိုကျွန်တော်ဒီမှာဂျပုတ်မှာမှန်လို့ရေးလိုက်ပါတော့အဲပြီးတော့မှသူရဲ့ font size ကိုကျွန်တော်တို့ပြင်ချင်တယ်ဆိုလို့ရှိရင်လည်းဒီထဲမှာကျွန်တော် size ဆိုပြီးရှာလိုက်ပါတော့အဲ size မှာကျွန်တော် 16 pixel SP ချက်ကိုကျွန်တော်ဒီမှာ 18 SP လောက်ထားလိုက်ပါကျွန်တော်ထားပါတယ်ပါအဲဒီပုံမှာတကယ်လို့သာ16မဟုတ်ဘဲနဲ့10 SP ထားမယ်ဆိုလဲအဲ10 dB ထားမယ်ဆိုလဲ10 dB 8 dB ထားလိုက်ပါ10မဟုတ်ပါဘူး sorry ပါအဲပြီးလို့ရှိရင်ကျွန်တော်ဒီအောက်မှာတကယ်ဖြည့်ဒီပုတ်စာကိုမေးခွန်းမေးမဲ့မေးခွန်းကိုကျွန်တော်ဒီမှာ test ခုနဲ့ပြန်ပြဖို့လိုတယ်ပေါ့အဲ့ဒါဒီလောက်မှထားလိုက်ပါတော့အဲပြီးတော့မှသူ့ရဲ့ပေါ်ကျွန်တော်ဒီမှာ lan ချိန်မယ်ဆိုသူ့ရဲ့ပေါ် 48 နဲ့ lan ချိန်နေပါတော့ 48 မဟုတ်ဘူးရန်ဝေးတယ်ပေါ့နော်အဲဒါမှမဟုတ်ကျွန်တော် 24 လောက်ထားလိုက်ပါဟုတ်ပြီအဲဒီနောက်မှာကျွန်တော်မေးခွန်းလာပါဦးဗျာဒီမှာတော့ထားလိုက်ပါကျွန်တော်ဒီမှာဟို30ပေါင်း5လို့ပြအောင်ပေါ့အဲ့ဒါကျွန်တော်မဟုတ်ရင်လည်းကျွန်တော်ဒီလိုသွားရအောင်ဗျာအလေမှာဒီ digit 1 digit 2ပြလို့ရှင်ကျွန်တော်တို့ဟိုဘယ်လိုခေါ်လဲ digit 1 digit 2ပြလို့ရှင်ကျွန်တော် operator နဲ့ပြဖို့လို့ဒါမှကျွန်တော်တို့ဒီ data မှာပြန်သုံးလို့ရမှာဖြစ်တဲ့အတွက်ဒီကောင်လေးဖြစ်လိုက်ပါဗျာဖြစ်ပြီးတော့မှကျွန်တော်ဒီစဉ်ဖြတ်ပလိုက်ပါဖြတ်ပြီးမှကျွန်တော်ဒီမှာ3ခုထားမှရအောင် level 3ခုထားမှရအောင် level 3ခုထားလိုက်အောင်ကကလေးတွေကိုကျွန်တော်တို့ဗမာလိုမေးမလားဟိုဘုရား primary school ဖြစ်နေတော့ဒီမှာ okay ဒီကောင်ဒီကောင်လေးပြင်လိုက်အောင်ဗျအဲဒီမှာရှိတဲ့ application name ကိုကျွန်တော်သတ်ပြင်လိုက်အောင်ဗျဟိုဒီမှာ primary school ဖြစ်နေတော့ဘုရားတန်းဖြစ်အောင်ကျွန်တော်ပြင်လိုက်အောင်ပါเนาะအဲကျွန်တော်ဒီကောင်ကတော့ကျွန်တော်တို့ resource တွေက value တွေက string ဆိုတော့ primary school ဆိုရင်အောင်ကျွန်တော်မူလာတန်းဆိုကျွန်တော်ပြောရအောင်မူလာတန်းလို့ပြောလိုက်ပါတော့အဲဒါဆိုကျွန်တော်တို့ရဲ့ဒီရုပ်ကမူလာတန်းဆိုပြီးပြောတော့ပါတော့ okay play လေးအဓိကဘာလဲဆိုတော့ play ဖြစ်လို့ကျွန်တော်မြန်မာစလုံးနဲ့ရေးပြခြင်းနဲ့ပါတော့အဲသူ့ကိုဘယ်ဘက်ကိုကတ်ခိုင်းလိုက်မှာပါတော့အဲပြီးတော့မှဒီကောင်ကတော့အပေါ်ချိန်မှာစားလိုက်ပါဒီတိုင်းမှာ 8GB ပဲသူလည်းအိပ်ပဲထားလိုက်ပါနော်ဘယ်လိုစဒီတိုင်းမှာထားလိုက်ပါဗျအဲပြီးတော့မှကျွန်တော်တို့ကဘယ်ဘက်ကိုဆက်သွားမလဲဆိုလို့ရှိရင်နောက်ထပ် gesture တစ်ခုထပ်လာမှာပါနော် gesture တစ်ခုကိုကျွန်တော်ဒီအလေတော့မှာပဲထပ်ထားလိုက်မှာဟုတ်ပြီသူ့ရဲ့ဘယ်ဘက်ချောင်းသူလမ်းကမယ်နောက်ဘက်ချမ်းကခဏထားလိုက်ပါဦးနော်အဲအပေါ်ကတော့ကျွန်တော်တို့ဒီကောင်နဲ့လာချိန်သူ8မဟုတ်ဘယ်နဲ့0 pixel ပေါ်ချင်းကြီးပေါ့အောက်ကိုလည်းသူနဲ့ပဲချိန်ထားသူလည်း0 pixel ပေါ့နော်သူလည်း82မဟုတ်ဘယ်နဲ့8ပဲထားလိုက်အောင်နော်အဲပြီးနောက်တစ်ခုထပ်လာလိုက်အောင်ညထားလိုက်အောင်နော်ပြီးတော့မှဒီကောင်တစ်ချက်ဖြုတ်ပြီးတော့သူကသူနဲ့ချိန်ပေါ့အေးပါစေအဲသူကတော့16လောက်ထားလိုက်ပါဗျပြီးတော့မှသူ့ရဲ့ဟာကိုလည်း16လောက်ထားလိုက်ပါနော်ပြီးတော့သူ့ရဲ့ညာဘက်ကိုသူပြန်ချိန်ပါဗျသူလည်းချိန်တယ်ပေါ့ပြီးတော့မှသူလည်းညာဘက်ကိုချိန်ပေါ့ချိန်ပြီးတော့မှသူ့ရဲ့အပေါ်နဲ့အောက်ကိုလည်းဒီကောင်နဲ့ပဲချိန်ပေါ့ဟိုဒါတော့ကျွန်တော်ကွန်ဆစ်လေးရောက်နေသူ့ရဲ့အပေါ်ကိုဒီချက်ပို့ပြီးမတက်စေချင်ဘူးဒီကောင်လေးတန်းနေစေချင်တဲ့အပေါ်ရီအောက်တွေကိုဟိုသူတို့အချင်းချင်းပြန်ချိတ်ပြလိုက်တယ်ပေါ့နော်အဲဒီမှာလဲကျွန်တော် 8pixel ပဲထားပေးပြသူ့ကိုလည်း 8pixel ပဲထားလာပေါ့နော်ဘုံ 8pixel ဆို Okay နည်းနည်းတော့ပြလာပြီပေါ့နော်
operator ဖြစ်မယ်ပေါ့ operator ဆကျွန်တော်တို့စပါတော့ဒီလိုဆိုအပေါင်းမပေးလိုက်ပါပေါင်းမပေးပြီးပေါ့ဒီကတော့30လို့ပေးလိုက်အောင်ညာလို့ဆိုကြားလိုက်ပါနော်အဲဒီကတော့ညာလို့ပေးလိုက်အောင်ဗျာအဲပထမဆုံး UI ကိုကျွန်တော်တို့ login တဲ့ပုံစံရအောင်ကျွန်တော်တို့အရင်ပြင်တာပေါ့ဗျာအဲပြီးမှကျွန်တော်တို့ channel တွေကဆက်ပြီးလောက်ကြအောင်ပေါ့နော်ဆိုညာဘက်ကို8ဒီကလည်းဘေးဘက်ကို8ဒီကလည်းဟေ့ဒီမှာတော့ချောင်းလို့ပြီးလဲအောင်ဗျာဆက်ချောင်းလို့ပြီးလဲအောင်ပြီးတော့မှသူ့ကိုကျွန်တော်တို့ခဏထားလိုက်အောင်နော်အဲပြီးတော့မှကျွန်တော်တို့ဒီကောင်ကို constraint ဆိုဒီဘက်ချမ်းကိုညားရပြောဒီကောင်နေရဲ့ဂျားတဲ့အရာပေါ့နော်ဒီ16ကိုကျွန်တော်တို့နည်းနည်းလေးများများပြည်တော့32ပဲပြီးတော့မှသူ့ကိုလည်း16ကို32လို့ပြည်တော့ဟုတ်ကဲ့ချားလိုက်ပါဦးနော်အဲဒီကနန်းนี่ဒီသူတို့တွေကိုကျွန်တော်တို့ကဟို attributes ရဲ့ size ကိုတော့ပြင်အောင်ဗျာဒီ size ဆိုနေရမှာကျွန်တော်ဒီမှာကြီးတာဖြစ်တဲ့အတွက်နည်းလေးပိုတိစင်းနေပြဲအခုဒီကောင်ကဘယ်လိုဖြစ်တာလဲရောကြံကြည့်အောင်ဒီကောင်ကိုလည်းကျွန်တော်တို့ဖစ်ဆိုင်ဖို့ပဲနဲ့ကြီးတော့ကျွန်တော်ပြန်ပေးလိုက်အောင်နော်တစ်ဆယ်ပေါင်းကားပါနော်เออตรุรี่เยดิเวญาเวเจ้า8ไม่ถูกเป็นเลยจนเรา4รอบปีแล้วอย่างเงี้ยถ้าจนเปลี่ยนเชนได้อย่างเงี้ย4ปีเหมือนวะเนาะตรุรี่เลยจนว่า8ไม่ถูกเป็นเนี่ย4รอบปีเหมือนจิเบกูเลย4รอบปีเนาะจิเบกูเลย4รอบปีเนาะยังวีนี่ดีเนาะไอ้เราจนตรุรี่โอตัวหน้าหรือเปล่าทีเป็ดก็ได้หรือเปล่าเราจะตัวหน้าหรือเปล่าตัวหน้าหรือไปแล้วตัวนี้นี่หรือเปล่าตัวหน้าหรือเปล่าเนาะทีเป็ดก็ไปเป็ดชั้นตัวหน้าทีก็เลยทีเป็ดชั้นตัวหน้าจงหาได้เนาะพี่ลงมาจนออกกูนี่เนี่ยชาได้โอเคทีนี้ก็จะเสียงงานในความบล็อกเลยဟုတ်ပြီပြီးရင်ကျွန်တော်ဒီမှာခလုတ်ကလေးလေးခုထည့်မှာခလုတ်လေးလေးခုထည့်မှာနော်ဒီခုဖြည့်လိုက်တာ ਨੇ မှန်ရင်ဘယ်နှပုတ်ပါဘယ်နှပုတ်ဘယ်နှပုတ်ဖြည့်ပြီးဘယ်နှပုတ်မှန်ရင်ပြောင်းတော့ဒီစာလေးကပြောင်းသွားလိမ့်မယ်ဟုတ်တကယ်လို့ကဟိုဒီနေ့မှာ animation နဲ့တခုခုအမှန်ကြီးလေးတွေကိုမှားရအမှားကြီးလေးတွေကိုပြပြီးမှပြန်နေတိုင်းပြန်တော့ကောင်းအောင်လို့ဒါပေမဲ့ဒါကြီးကကျွန်တော်တို့နောက်မှဆက်လုပ်ကြတာပါနော်ဆိုလို့စေတော့ဒီ state ကိုကျွန်တော်တို့ကြည့်နေတာโอเคเราจะเอาคลุกบอร์ดตะคู่อยู่ล่ะอยู่บอร์ดอะพอก็ตัวเนี่ยไปเฉยเลยว่ะครับไอ้หมอบนี่ซิสติมเอาถ่ายไปเนาะไอ้เบเบ้ก็เลยตัวนี้ไปเฉยเลยว่ะตัวเนี่ยเราซิสติมเอาถ่ายไปเลยแล้วจะบอร์ดตะคู่ได้อยู่ล่ะโอเคตัวเราจะเผ็ดไปไปแล้วมาจีกองเราตัวเนี่ยเฉยค่ะตัวโดจ๋าได้มา8ไปทําเลยป่ะอโปก็တော့ตัวเนี่ยเฉยนะบอร์ดนักคู่ดูนี่สิจริงนะตัวนี้เว้ยเฉยนะอโป0ป่ะเนาะญาเบ็ดก็เลยตัวก็ซิสเต็มมาทําไล่เบเบ็ดก็8ป่ะเนาะตัวเบ็ดก็เลยจังหวะเปลี่ยนพี่แล้วดีเบ็ดก็นั้นเฉยนะตัวเนี่ย8ไปทําอย่างป่ะเออดิเนี่ยมาจิเมซอตัวนึงคือว่าโหเบเบ้มา16ญาเบ้มา16เนาะแล้วพี่เนี่ยอเลมา8ซีขึ้นเลยสรุปได้แล้วเนาะโอเคพี่น้องว่าดิคลุดนี่ก็เราอภิเษกโหลเจนเลยเนาะเออตัวโหลเนี่ยจําดีมาโหคอนสตริงท์
ဒီ layout width ကိုကျွန်တော် constraint ဆိုပြောင်းလိုက်တော့ဒါတို့နှစ်ခုက width ညီညာထွက်လာတာတွေ့ပါလိမ့်ပေါ့နော်အဲဒီထဲမှာကျွန်တော်အဖြေအနေနဲ့ဒီတစ်ခုခုထည့်ထားလိုက်အောင်ဗျကျွန်တော်ဆယ်တာနောက်မှ program နဲ့လည်းထည့်ပေးရမှာပေါ့နော်ကျွန်တော်ဆိုဒီမှာတော့ okay 15 or 10တော့မာရူပီပေါ့ဗျမာရူပီပေါ့နော်ကျွန်တော်မာရူပီလောက်ပေါ့အဲပြီးတော့မှသူကလည်းပမာလို့ထားပါတော့စမားလို့ပြလိုက်ပါစမားလို့ပြလိုက်တော့အဲပြီးတော့နောက်တစ်ဘော်ဒါနှစ်ခုထပ်ထည့်ပေါ့ဗျဘော်ဒါတစ်ခုဒီမှာထည့်လိုက်ပေါ့ဘယ်ဘက်က16ဖြစ်နေပေါ့အဲပေါ်ကတော့သူနဲ့ချိန်ပေါ့အဲကြားထဲမှာ8ချားထားတယ်ပေါ့โอเคရတယ်ပေါ့နော်ကိစ္စမရှိဘူးအဲအောက်ကိုလည်းချိန်ချိန်လိုက်အောက်ကတော့ကျွန်တော်က24လောက်ပြလိုက်ပေါ့နော်24လောက်ပြလိုက်โอเคဒီမှာထားလိုက်ပေါ့ဗျအဲ့တော့ပေါ်တယ်တခုကျွန်တော်ထည့်ယူတာတော့ဒီထဲမှာထားမယ်။သူကတော့ဘယ်ဘက်ကသူ့ကိုချိန်မော့။အပေါ်ကလည်းသူ့ရဲ့ပေါ်တယ်နဲ့ပဲချိန်မော့။အောက်ကလည်းသူ့ရဲ့ပေါ်တယ်နဲ့ပဲချိန်မော့။သူနောက်တော့ညာဖြစ်သွားပြီပေါ့နော်။ပြီးတော့မှတော့ညာဘက်ကိုနန်းချိန်မော့။အဲ့သူ့ဘက်ကနေပြီးတော့ညာဘက်ကိုကျွန်တော်ပြန်ချိန်ပြီမော့။အဲ့သူတို့ကြားထဲမှာတော့ကျွန်တော် 8 pixels ပဲထားမော့။ Oh sorry 8 GB ပေါ့နော်။သူ့ဘက်ကလည်း8 GB ပဲ။ဒီဘက်ညာဘက်ချန်ကိုတော့ 16 ပေးလိုက်။โอเคဒီမှာတော့ကျွန်တော်ဒါဂျာမီပါညီမလို့၃ညလို့ပေးထားလိုက်အောင်ဗျအော်ညီမလို့ညီမလို့ဟုတ်ပြီနော်ညီမလို့၃ညလို့ပေးထားလိုက်အောင်အဲဒီကောင်ကတော့20လို့ပေးထားလိုက်အောင်ဒါလေးဂျာမီဒေတာတွေပါတကယ်မဟုတ်သေးပါဘူးဗောနော Okay ဒီနေရာတစ်ခုမှာကျွန်တော်သူတို့နှစ်ခုလုံးရဲ့ constraint ဆိုကျွန်တော်ပြန်ပြင်မယ်ဗျဒီဇီရိုလေးပေါ့နော်ဟုတ်ပြီကြည့်အောင်သူ့ဘက်ကအပေါ်8လာတော့သူ့ဘက်ကအောက်ကိုကျွန်တော်ဒီမှာ8နဲ့လမ်းချိန်ပေါ့နော်8နဲ့ချိန်လိုက်ပေါ့နော်โอเคဒီနေ့လေးမှာကျွန်တော်ဒီ height တွေကဒါသူကဒီ size တွေကဘာလဲဆိုတော့ရှင် rep content ဆိုဒီ content ကိုတော်ရပ်လို့ထားလို့ဒီထဲမှာရှိရစာအတိုင်းပြလိုက်လို့ဆိုတဲ့ပုံဒီလိုမျိုးလုပ်လိုက်ညီွား fix ဖြစ်နေတော့ fix မဟုတ်ဘူးကျွန်တော် constraint လုပ်ကြည့်လာလိမ့်မယ်ဟုတ်လားအဲသဘောတော့သူလည်းဒီတိုင်းပဲ constraint ဆိုလုပ်လိုက်မယ်ဒီလိုရှင်သူ့ကိုလည်းကျွန်တော် constraint ဆိုလုပ်လိုက်မယ်အဲပြီးရင်သူ့ကိုလည်းကျွန်တော် constraint ဆိုလုပ်လိုက်မယ်အဲတော့ဆိုခလုတ်လေးကျွန်တော်ဒီမှာထွက်လာပြီဟုတ်လားအဲသူတို့ရေ font size ဆိုပြနေဆိုရင်အကုန်လုံး shift နဲ့ယူမယ်အဲပြီးရင် attributes နေရာမှာအဲကျွန်တော် size ဆိုရှာလိုက်ပြီးတော့ကျဆိုင်ဆိုကျွန်တော်နည်းနည်းဟိုကလေးတွေမြင်တော့ကြည်ကြည်လို့ပြလိုက်โอเคဒါဆိုကျွန်တော်တို့ရဲ့ဟို UI ရဲ့အကြံပေးပုံစံလေးတော့ရလာပြီပေါ့နော်ကျွန်တော်နည်းနည်းသူ့ကိုပို့တင်မယ်ဆိုတော့တင်လို့ရတယ်ပေါ့ဒီကောင်အောင်ဆွေးမယ်ဆိုတော့အောင်မရသေးဘူးပြသူနဲ့သူနဲ့ကြားတယ်ကိုကျွန်တော်ဟို16မဟုတ်ဘဲနဲ့နည်းနည်းလေး24လောက်ပြင်မယ်ဆိုလို့ရတယ်ပေါ့နော်အဲသူတို့ရဲ့အောက်ကိုလည်းကျွန်တော်24ပြီးတော့30နဲ့တော့ပြင်မယ်ဆိုလို့ရတယ်ဒါကျွန်တော်ဒီနေ့ကနန်းတံမိုးတွေရိုက်ထည့်ပြီးတော့ကျွန်တော်ပြောင်းမယ်ဆိုလို့ပြောင်းလို့ရတော့ constraint လေးရောကအဲဒီပုံစံလုံးလုံးနေတာဖြစ်တယ်ပေါ့နော်โอเคဒါကိုကျွန်တော်တို့ UI မှာဘယ်လိုမျိုးပုံမလဲဆိုတာကျွန်တော်ရင် run ကြည့်အောင်ပေါ့နော်ပြီးတော့မှအဲကျွန်တော် program ထဲမှာရေးသင့်တဲ့အရာအဲ static နဲ့ရေးသင့်တဲ့အရာပေါ့နော်အဲ့ဒါတွေကျွန်တော်တော့ပြန်တိုက်လိုက်တော့အရင်ဆုံးတော့ဗျာဒါပါလဲဆို prototype လုပ်တာပါကိုရေးတဲ့ application ကဘယ်ပုံစံဖြစ်မလဲပေါ့အဲ့ဒါလေးကိုအရင်ဆုံးရေးကြည့်လိုက်အဲနောက်ကွယ်မှာညီမတို့ဘယ်လို class တွေ code တွေဘယ်လိုရေးရမလဲဆိုတာကိုဟိုနည်းနည်းလေးမြင်သာမယ်လို့ထင်ပါတယ်ပေါ့နော် Okay ကျွန်တော် run ကြည့်အောင်ဗျာကျွန်တော်ရုပ်ကဘယ်လိုထွက်လာလိမ့်မလဲပေါ့ Oh ဒါကျွန်တော်ဆက်စလုံးကစမ်းကြည့်ထားတဲ့ပုံပေါ့နော်ကမ္ဘာကွန်ပိုင်းလုံးလုံးမရှိပါသေးဘူး။အဲလာမယ့်ဒီအပတ်ကတော့ကျွန်တော်ရုံးရှိမှာပါ။ပြီးတော့မှအဲနောက်တစ်ပတ်ကျော်မှာကျွန်တော်တို့ Android ကိုပြန်ဆောင်မယ်။အဲ့ဒီအချိန်မှာကျွန်တော်ဒီကောင်ကိုဟိုသားတို့ဒီကလေးလေးကိုအင်စာလေးနဲ့ကျွန်တော်ပေးမှာဖြစ်တယ်ပေါ့နော်။အဲဒီကောင်ကတော့ကျွန်တော်တို့ဒီဒါလေးကိုကျွန်တော်တို့ဘယ်လိုနောက်ကွယ်မှာကျွန်တော်ကိုလင်ရတော့တလခွေးတော့တင်တာဖြစ်တဲ့အတွက်အဲသူ့ရဲ့ sentence တွေကတော့ဘယ်လိုရေးရင်ကောင်းမလဲဆိုတော့ဟို
သိပြီပေါ့နော်ဟိုတကယ်လက်တွေ့ဘယ်လိုရေးကြမလဲဆိုတာတော့ဒီမှာကျွန်တော်စမ်းကြည့်တော့ဒီမှာကျွန်တော်ချက်မေကိုမြန်မာသားတွေသုံးထားတယ်ပေါ့အဲ့မြန်မာသားတွေနေကိုကျွန်တော် processing လုပ်မယ်ပေါ့ဟိုအင်္ဂလိပ်စာရဲ့ဒီနောက်ပြန်မှတ်လို့ရမြန်မာစာကနန်းတွေဖို့ပဲနဲ့ဒီမြန်မာစာကနန်းတွေရပြီးတော့ကျွန်တော်အင်္ဂလိပ်စာကနန်းကိုဘယ်လိုပြောင်းမလဲဆိုတာလည်းကျွန်တော်ပါအောင်ပါပေါ့နော်အဲကျွန်တော်ရဲ့ class တွေကို online class တွေရေးပြီးတော့ပါအဲသူတို့တွေကိုကျွန်တော်တို့မြန်မာစာနဲ့အင်္ဂလိပ်စာကိုဘယ်လိုမျိုး jammy convert လုပ်ပေးမလဲပေါ့အဲအဲ့ဒီတော့ကျွန်တော် extension function တွေဘယ်လိုမျိုးရေးကြမလဲပေါ့အဲဒါတွေကျွန်တော်တို့လေ့လာပြီးတော့မှstring ဆိုလည်းမြန်မာ string ဆိုရအောင်ပေါ့နော်အဲကျွန်တော်ကိုယ်ပိုင်ရေးပြီးတော့ကိုယ်ပိုင် class တွေရေးပြီးတော့မှညီမ string နဲ့တကယ် real jumbo နဲ့ညီမ int နဲ့တကယ် real int နဲ့ဘယ်လို convert လုပ်ကြမလဲဆိုတာကိုကျွန်တော်တို့လေ့လာတော့ကြာတာပေါ့လေအဲကျွန်တော် view မှာပြတော့ညီမသားလို့ကြာမယ်နောက်ကမှကြွတော့အင်္ဂလိပ်လို့ကြာမယ်ဒါလေးတွေတော့ပါတော့ပေါ့နော်အဲ့ဒါလေးတွေကအဲကျွန်တော် coding နဲ့ရေးကြရမှာဖြစ်တယ်ပေါ့နော် okay ဒီလာမယ့်ဒီ UI course လေးရောရေးပုံရေးနေရတော့ကျွန်တော်တို့ဒီ science နဲ့ပေါ့နော်ဟိုကျွန်တော်ရေးလို့ရပါတယ်ဒါပေမဲ့တကယ်တော့ကျွန်တော်ကြာဒီကျွန်တော်တို့သင်ခန်းစာကျွန်တော်ရေးကျွန်တော်သင်ခြင်းတဲ့ပုံစံနဲ့မှာဒါကပထမဆုံးအခန်းမရှိပါသေးဘူးဗျကျွန်တော်ဒီ Kotlin နဲ့မှာပေါ့နော် Kotlin Android Code လက်ထက်မှာကျွန်တော်စဉ်းစားလာတာပေါ့နော်ပထမဆုံး first ဒီကောင်မရှိဒီ activity တွေအကြောင်းမရှိပါသေးဘူးပေါ့နော် course လေးရောက်ဆိုသက်သက်ကိုထပ်ပြီးလာပါဦးမယ်အဲ course လေးရောက်တော့ကျွန်တော်တို့ဘယ်လိုမျိုးရေးကြမလဲပေါ့ဆိုတော့ကျွန်တော် slide ဒီတပတ်တပတ်ချိုချိုပြင်လာပြီးတော့ course လေးရောက်တော့နောက်တစ်ပတ်ရှင်းမယ်ပြီးတော့မှ IO component တွေကို set ရှင်းမယ်ပေါ့နော်ပြီးတော့ recycle ပြီးလို့လုပ်မယ်ပေါ့ capture တွေကိုသုံးကြမယ်ပေါ့ print fragment တွေကြောင့်ကျွန်တော်တည်မယ်ပြီး database ကိုသုံးမယ်ပေါ့အဲပြီးလို့ရှင်ကျွန်တော်တို့က life cycle web components တွေကိုကျွန်တော်ဆက်လေ့လာမယ်အဲပြီးလို့ရှင် live data live data ကိုကျွန်တော်တို့သုံးကြမယ်ဆိုတော့ကြည့်မယ်ပြီးလို့ရှင် navigation component တွေပေါ့အဲကျွန်တော် fragment တွေကြားထဲမှာကျွန်တော် navigation တွေရေးပြီးတော့ဘယ်လိုမျိုးအလုပ်လုပ်မလဲအဲပြီး data binding API ပေါ့နော်ကျွန်တော် UI နဲ့ binding ကိုဘယ်လိုသုံးကြမလဲဆိုတဲ့ binding ရဲ့what service သုံးပြီးတော့အဲဒီမှာတော့ကျွန်တော် UI screen ဆိုရောက်သွားမှာဗျအဲဘာလို့ဆိုတော့ data ဟို what service ဆိုကျွန်တော်ရေးမှာပေါ့နော်အဲရေးနေမှာကျွန်တော်တို့ဒီ screen ဆိုသုံးပြီး screen boost ဆိုသုံးပြီးရေးတာကအဲလိုချင်တာတော့ကျွန်တော်တို့ဟိုမှာချောချောချင်းချင်းရေးနေအောင်ဆိုတော့တော်တော်လုပ်ရအောင်ပါပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီအလွယ်တကူဟို service တွေထုတ်ပြလိုက်တာတော့ဘာလို့ကတော့ကျွန်တော်စမ်းနေရုံတော့ကတော့ဒါအဆင်ပြေပါလေအဲ့တော့ကျွန်တော်ဒီ screen boost နဲ့ဒီ what service ဆိုဘယ်လိုထုတ်ပြလဲဆိုတာကိုကျွန်တော်နေရတော့ယူပြီးပြောတာပေါ့နော်အဲပြီးတော့မှ retrofit ကိုသုံးပြီးတော့ကျွန်တော်တို့ဒီ android ထဲကနေပြီးတော့ဒီ web service ဆိုဘယ်လိုသုံးမလဲပေါ့အဲပြီးလို့ရှိရင်ကျွန်တော်တို့ဒီ live data နဲ့ဒီ retrofit ဒီ web service data နဲ့ room data ကိုသုံးပြီးတော့ကျွန်တော် UI မှာဘယ်လိုမျိုးဟို synchronize လုပ်ကြမလဲဆိုတာရယ်အဲပြီးလို့ရှိရင်တော့ကျွန်တော် final project တစ်ခုရေးကြတာပေါ့ဗျာဒီလောက်ပေါ့နော်ငါဒါတော့ကျွန်တော်ဒီ android code lab တန်ဒီမှာဒီ15ခန်းပြီးလို့ရှိရင်တော့ကျွန်တော်တို့ပြီးပါလိမ့်မယ်ပေါ့အဲတကယ်တမ်းကျတော့ကျွန်တော်ဒါပြည့်စုံပြီလားဆိုတော့ကျွန်တော်တင်ပါတယ်အများကြီးလိုပါသေးတယ်ပေါ့နော်ကျွန်တော် Android ကိုကျွန်တော်ရေးနိုင်ဖို့ဆိုလို့ရှိရင် UI ကိုဟိုကျွန်တော်တို့ design theory တွေပါကျွန်တော်ဆက်လုပ်ရအောင်ပဲပေါ့နော်အဲဒါကြတော့ကျွန်တော်နောက်မှဆက်လုပ်ပြီးအလင်းသင်တယ်လို့ကျွန်တော်ကပြန်ဖွင့်သွားမှာဘာလို့ဆိုတော့အကြာကြီးတစ်နှစ်လောက်ကြီးဒီလိုမျိုး open class ကြီးဖွင့်နေရကြီးလို့ကြီးမထောင်ပါဘူးပေါ့နော်ဟိုတော့ကြောက်ပါပေါ့နော်အားလုံးကျေးဇူးတင်ပါတယ်ကျေးဇူးစီရနေနေဖြစ်ပါတယ်